အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့မူရင်းစာရေးသူ Jeffrey J. Fox ရဲ့ How to make big money in your own small business ကိုဆရာနိုင်တဲ့ဘာသာပြန်ဆိုထားတယ်ကိုပိုင်းလုပ်ငန်းတိတိနဲ့ငွေများများရှာမယ်ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အခုဖတ်ပြပေးမှာကတော့အခန်းလေးအသေးစားစီးပွားရေးလုပ်ငန်းရှင်ရဲ့ပေါင်းမြင်ရေးဇယားအလုပ်လုပ်မယ်ဆိုအောင်မြင်ခြင်းနဲ့ဆိုရင်1ကိုလုပ်မယ်အလုပ်မလွဲမသွေးအောင်မြင်မဲ့အကြောင်းတရားကိုစာတက်မြင်လာတဲ့နဲ့ရှင်းရှင်းလင်းလင်းတဲတဲကွယ်ကွယ်ရေးချပါနောက်ပြီးရေးချထားတဲ့အချက်တွေကိုအသက်15နှစ်အရွယ်လူငယ်ကလေးကနေအသက်85နှစ်အရွယ်အဖိုးကြီးအထိကိုဖတ်ပြပါသူတို့အားလုံးကတင်ထောက်ပြတဲ့တင်အောင်မြင်ရမယ့်အကြောင်းတရားအရင်းခံအချက်တွေကိုလက်ခံသဘောတူရင်တင်အလုပ်ဖြစ်ပြီလို့မှတ်ပါလုပ်ငန်းစာဖွဲ့နည်းကိုသိကျင်ရင်အခန်း44မှာရှု2တင့်လုပ်ငန်းအတွက်စာသုံးသူရှိတယ်ဒါမှမဟုတ်ရှိလိမ့်မယ်ဆိုတာသဘောပေါက်ထားပါ3အရင်ကြည့်မဲ့ကာလကိုတွတ်ဆထားပါ4တင့်ဈေးကွက်အရွယ်စားကိုတွတ်ဆထားပါ5စာသုံးသူအရေးအတွက်အနည်းဆုံးဘယ်လောက်လိုမယ်ဒါမှမဟုတ်အလုပ်ဖြစ်ဖို့ဝင်ငွေအနည်းဆုံးဘယ်လောက်လိုမယ်ဆိုတာသိထားပါ6စားသုံးသူဖြစ်နိုင်ကြောင်းဘယ်လိုသိနိုင်မလဲဘယ်လိုဆွဲဆောင်မလဲဘယ်လိုကြုံတွေ့မလဲဘယ်လိုထိန်းထားမလဲဆိုတာသိထားပါ9လုပ်ငန်းစတင်ဒါမှမဟုတ်လေပတ်နေဖို့ငွေဘယ်လောက်လိုမလဲဆိုတာကိုသိထားပါ10ငွေရင်းမြစ်တစ်ခုကတင့်ကိုဘာလို့ငွေပေးနေတဲ့ဆိုတာကိုသိထားပါ9တင့်ကုန်ပစ္စည်းဒါမှမဟုတ်တင့်ဝန်ဆောင်မှုရဲ့ဌာနချက်ကိုသိထားပြီးဇယိတ်ကြည်စည်းစားအဲ့ဒီဌာနမှုရာတဲ့စားသုံးသူကိုဈေးမြင့်ရောင်းတက်ပါစေ30ကုန်ပစ္စည်းဒါမှမဟုတ်ဝန်ဆောင်မှုတရက်ကိုဘယ်လိုပို့ဆောင်ဖြည့်ဆည်းပေးမယ်ဆိုတာသိပါ31တင်းလူလိုအပ်ပါကဘယ်လိုလူမျိုးလိုအပ်ဘယ်လိုငားမယ်ဆိုတဲ့အစီအစဉ်ရှိထားပါတင်းလုပ်ငန်းဌာနဘယ်မှာတည်မယ်ဆိုတာသိထားပါတင်းလုပ်ငန်းအတွက်နာမည်ကောင်းကောင်းလေးတက်ပါ14ဂရောင်းကိုမြောက်အောင်ကြိုက်တရှိကိုတိန်ကထုတ်ပြီးဈေးကွက်ထဲကိုရှင်ပြစွာတိုးဝင်ပါ15နောက်ဆုံးအရေးစုံုံချက်ကတော့တင်ဟာတင့်ကုမ္ပဏီအတွက်မိုးခေါ်သူဖြစ်ရမယ်။ဒါမှမဟုတ်ပြစ်လို့စိတ်ထက်သန်ရမယ်။တင်ဟာအစတင်အယောင်ပြုပြီးနောက်မယမနာရောက်မှုအမြဲပြုနေရမယ်။ဆက်လက်ဖတ်ပြပေးမှာကတော့အခန်းကတင့်အတွက်လွယ်ကူပြီးတခြားသူတွေအတွက်ခက်ခဲမဲ့အလုပ်ကိုလုပ်ပါ။တကယ်လို့တခြားသူတွေဟာဥပမာနေဆွမ်းရင်တုံးမျက်ရည်ဆက်လိုပစ္စည်းတစ်ခုကိုတီးထွင်နေတယ်ဆိုရင်အဲ့ဒါဟာအဲ့ဒီလိုမျက်ရည်ဆက်တွေကိုတိဆောက်နိုင်တဲ့သူအတွက်ဈေးကွက်ရှိတယ်ဆိုတဲ့တဲလွန်ကြပဲတကယ်လို့တင်းလွယ်တကူလုံနိုင်တဲ့အလုပ်ကိုတခြားသူတွေလုံရခတ်နေပြီးအဲ့ဒီအလုပ်အတွက်ဈေးကွက်ရှိနေရင်အဲ့ဒီလုပ်ငန်းကိုလုပ်လိုက်ပါအဲ့ဒီအလုပ်ကငွေကြေးမှုတ်ချဖြစ်မှာပဲစားသုံးသူတွေရှိနေပေမဲ့တခြားသူတွေမလုပ်တဲ့တင်းသားလွယ်တကူလုံနိုင်တဲ့အလုပ်ကိုတင်းလုပ်ကရင်တင်းပစံဝင်မှာပဲစားသုံးသူတွေလိုအပ်တာကိုတင်းဖြည့်ဆည်းပေးနိုင်တဲ့အတွက်ငွေရောမှာဖြစ်တယ်လို့ဈေးကွက်ကိုဖြည့်ဆည်းဖို့ကြိုးစားတဲ့ဂျာသူတွေထက်တပန်းသားလို့တင်းငွေဝင်มาဖြစ်တယ်။တင်းရဲ့အားသာချက်ဟာအယောင်သွေးအမြင်ပိုကောင်းတာဖြစ်ခြင်းဖြစ်မယ်။စားသုံးသူလိုအပ်ချက်ကိုအကင်းပါရိတ်ကဲဖန်းမြင်တတ်တာဖြစ်ခြင်းဖြစ်မယ်။ပေါင်းတင်းဆက်ဆံရေးမှာပုံညက်တာဖြစ်ခြင်းဖြစ်မယ်။မှတ်ဉာဏ်အားကောင်းတာဖြစ်ခြင်းဖြစ်မယ်။ဘယ်လိုပဲဖြစ်ဖြစ်အားသာနေတာဖြစ်ပါစေ။အဲ့ဒီအားသာချက်ကအိုးစင်းမြင့်တဲ့ထုတ်ကုန်ဒါမှမဟုတ်ဝင်ဆောင်မှုဖြစ်ထွန်းစေလိမ့်မယ်။စားသုံးသူတွေကိုပို့ပြီးတွတ်တွတ်တုံ့ပြန်နိုင်တာဒါမှမဟုတ်ဈေးကွက်ထဲကိုပို့ပြီးတွတ်တွတ်ဝင်ရောက်နိုင်တာဒါမှမဟုတ်အခြေခံကုန်ကြေးကုန်ကျစရိတ်ပို့ပြီးနှဲပါတာဒါမှမဟုတ်တခြားပေါင်းဆက်အနေထားတည်းရဲ့အဖြစ်သားတာမျိုးဖြစ်ထွန်းစေလိမ့်မယ်။ဥမာတင်ဟာတကယ်ရှားပါပါရမီအရေးချင်းရှိတစ်ခုဖြစ်တဲ့တပတ်သားကြောက်လောက်တဲ့ကြောင်ညာမျိုးရေးတတ်တဲ့ရေးချင်းရှိခဲ့ရင်တင်ဟာကြော်ညာကုမ္ပဏီတစ်ခုတည်နိုင်တယ်။ဒါမှမဟုတ်လက်ခကောင်းကောင်းတောင်းနိုင်တဲ့ကြော်ညာရေးဆရာလုပ်နိုင်တယ်။စူးစီးမှုကြွန့်ကျင်ရင်တော့ပါတီပွဲတွေအခမ်းအနားတွေပြင်ဆင်ပေးတဲ့လုပ်ငန်းလုပ်နိုင်တယ်။ဒါမှမဟုတ်လူမျိုးရေးလူကံပွဲတွေကိုစီစဉ်ပေးနိုင်တယ်။ကနန်းတင်ကြာကြွန့်ကျင်ခဲ့ရင်လောင်းစားကာစီနိုလုပ်ငန်းလုပ်နိုင်တယ်။ဒါမှမဟုတ်ကလေးတွေကိုအခခရာတင်ကြာတင်ပေးတဲ့လုပ်လုပ်နိုင်တယ်။တဘာဝအရေးချင်းဒါမှမဟုတ်ဒီစားကြွန့်ကျင်မှုကိုဘယ်တော့မှအထင်မသိနဲ့မဖြစ်ပဲနဲ့လူတော်များများကကိစ္စတစ်ခုကိုသူတို့အလွယ်တကူလုပ်နိုင်ရင်လူတကာအလွယ်တကူလုပ်နိုင်ကြတယ်လို့မှတ်လေရှိကြတယ်။ဒါမှမဟုတ်
သူတို့အတွက်သူတို့ရေချင်းကသမင်းစားရေတောက်တယ်လို့လွယ်ကူနေတဲ့အတွက်လူတကာမှာဓာမျိုးရေချင်းမွေးကလေးကပါလာတယ်လို့ထင်လေရှိကြတယ်။ကိုပါရမီရေချင်းကိုရှော့တွက်လိုက်ရင်တာမန်လို့သတ်မှတ်လိုက်ရင်အဲ့ဒီပါရမီရေချင်းတော့မဟုတ်ဉာဏ်ရည်ကိုပုံမြင်မလာအောင်မောမတ်မနေတော့ဘူး။ခါဝေးကိုကိုလုပ်ငန်းအတူတွေစီကထိုက်ရတန်ရာရအောင်ကိုပညာကိုတန်ဖိုးထားပြီးကြည်မတောင်တတာဖြစ်မယ်။ဒါမှမဟုတ်ကောင်းငယ်အတက်ကပြစ်ချက်နှစ်ခုလုံးကိုကျူးလွန်မိမယ်ပတ်စံရဖို့အတွက်တင်ဟာတင့်အတွက်လွယ်တကူဖြစ်နေတဲ့အလုပ်ကိုကျူးကျူးကုတ်ကုတ်လုပ်ရမယ်တင့်ရဲ့အတွင်းတက်ခံပါရမီရည်ချင်းတိုးတက်ပြင်ထမှုအတွက်တင်ဟာလှုပ်ပြင်းလှုပ်လေ့ကျင့်ပြီးလေ့ကျင့်မှုပြုရမယ်တင့်မှာပါရမီရည်ချင်းပြည့်လွယ်တကူလုတ်ကိုင်းနိုင်တာတတ်တတ်နဲ့ပဲအေးအေးဆေးဆေးညှိနေနိုင်တယ်လို့မထင်ပါနဲ့အဖိုးတန်တဲ့အရာတစ်ခုကတင့်စီမှာအလွယ်တကူတည်နေတာနဲ့ပဲတင်တာတာလေးမျောလိုက်နေနိုင်တယ်လို့ထင်လို့မရဘူး။တက်ဝီလျံဟာဘေ့စ်ဘောကစားရံမှာကျွမ်းကျင်တဲ့အတွက်ဘေ့စ်ဘောလောကရဲ့အထင်ကြီးကြော်ကြားခံမဝင်ဂုံပြုတ်ခံပုံကိုတယောက်ဖြစ်ခဲ့တယ်။ဘယ်လိုပဲပုံနဲ့ဒီလိုအစွမ်းတွေအမှခန့်ကျွဲနေတာလဲလို့အမေးခံရတော့သူကယူယူလေးပါဗျာ။ကျွန်တော်နေ့တိုင်းရိုက်ချက်ပေါင်း1000လောက်လေ့ကျင်တယ်လို့ပြောခဲ့ပါတယ်။တက်ဝီလျံဟာဗတ်တန်ရိုက်လေ့ကျင်ခန်းမှာလေ့ရိုက်ချက်လေ့ကျင်တယ်အဝေလကန်စီရှောင်းရင်လက်လွဲရိုက်ချက်ကျင်သွားတယ်။စားသွက်ကန်သွားရင်ရိုက်ချက်ကျင်သွားတယ်။နှိတ်ခမ်းကိုသွားရင်ရိုက်ချက်ကျင်သွားတယ်။စိတ်ကူးပတ်တန်နဲ့တကယ့်လက်ဖဲလွဲပြီးရိုက်ချက်တွင်တွင်ကျင်ခဲ့တယ်။ဒီနေ့ကိုပတ်တန်နဲ့ရောပတ်တန်မပါနေပဲပါစုစုပေါင်းအကျဉ်းတစ်ထောင်ရိုက်ချက်ကျင်ခဲ့တယ်။တက်ကခြားသူတွေထက်ရိုက်ချက်900ကိုကျင်ကောင်းကျင်ခဲ့ပြီလိမ့်မယ်။ဒါပေမဲ့အဲ့ဒီဒီနေ့ကိုရိုက်ချက်တစ်ထောင်ကဘော်လုံးကိုရိုက်ရတာလွယ်လွယ်လေးပါဖြစ်စေခဲ့ပြီးသူ့ကိုဘေ့စ်ဘောအကေတက်ဝီလျံဖြစ်စေခဲ့တာဖြစ်တယ်။တင်လွယ်တကူလှုပ်တက်တာဟာအလုံးစားတင်ရမယ့်ဌာနဖြစ်တယ်လို့လောက်ကင်မှုရဲ့တာထွက်လဲမှတ်နိုင်တယ်။တင်ကျွမ်းကျင်ပိုင်နိုင်ရကိုလုပ်ပါ။တင်ကျွမ်းကျင်ပိုင်နိုင်တဲ့အလုပ်ကိုအကျဉ်းချင်းလေ့ကျင်ပါ။တန်ဖိုးထားပါ။ရောင်းချပါ။အဲ့ဒီစွမ်းရည်ကိုဗဟုပြုပြီးလုပ်ငန်းတည်ပါ။ကုသလဖတ်ပြပေးပါမယ်နော်။အခန်း6ခွေတန်းတက်ပြရတဲ့အဆင်ပြေတယ်။ကုမ္ပဏီကဘာလုပ်လို့တရားဝင်လုပ်ငန်းကျင့်သုံးခဲ့ကြီးကိုကျင့်တရားဆောင်တည်မှုရှိသည်များကာလပတ်လုံးကိုပိုင်ကုမ္ပဏီရှိတာကောင်းတယ်။ဘယ်စည်းဝါးရေးကဏ္ဍမျိုးစားမှာဖြစ်ပါစေလုပ်ငန်းရှိတာကောင်းတယ်။ဘယ်လုပ်ငန်းကိုမှနှာခေါင်းမရှုံပါနဲ့။မိလာအိုးမစင်အိုးတဲ့တဲ့လုပ်ငန်းလမ်းဘေးအလောင်းကောက်တဲ့လုပ်ငန်းဂလေးကချေအိုးမဲ့အိမ်မဲ့တွေအတွက်တညာအိမ်စခန်းဖွင့်ပေးထားတဲ့လုပ်ငန်းဆိုပြီးလုပ်ငန်းကိုဖြစ်စေပိုင်ရှင်ကိုဖြစ်စေအထင်မြင်သေးတဲ့အမြင်နဲ့မကြည့်ပါနဲ့။လုပ်ငန်းတစ်ခုဟာတရားဥပဒေပေါင်းအတွင်းနဲ့ရိုးရိုးသားသားမှန်မှန်ကန်ကန်လုပ်ကြရင်စားသုံးသူလိုအပ်ချက်ဈေးကွက်တစ်ခုကိုဖြည့်ဆည်းပေးနေတဲ့ဆိုရင်အပြစ်ဆိုစရာရှိပါဘူးခွေးတကောင်ပေါ်ကတန်းကောက်တာကောင်းပါလေအထူးသဖြင့်ကိုတန်းတက်ပေးနေတဲ့ခွေးကကိုခွေးမဟုတ်ရင်ကိုပိုင်လုပ်ငန်းလေးတစ်ခုဖြစ်အလုပ်ဖြစ်တဲ့ဆိုရင်တန်းကောင်ကောက်ရတာရင်ဟောတန်းကောင်တွေကိုရောင်းရရင်ရောမကောင်းပြောစရာရှိပါဘူးဒီလိုပဲလုပ်ငန်းတစ်ခုနည်းနဲ့အိမ်သာဆေးရတာပကံဆေးရတာတမောကိုယ်တဲ့ဖျောင်းတိုက်ရတာစပွဲထိုးရတာမြင်းဆောင်ဆေးကြောရတာကလအုပ်တွေကိုနှုတ်ညစ်ပေးရတာလည်းအဆင်ပြေတယ်အလုံးမှန်သမျှကိုတိတ်ခါရှိရှိနဲ့လုပ်နိုင်တဲ့အတွက်ဈေးကွက်တစ်ခုအတွက်အလုံးမရွေးလုပ်ပေးနိုင်တယ်ဘဲကုန်ပစ္စည်းဘဲဝန်ဆောင်မှုမျိုးကိုမဆိုပုံဖော်ဆောင်ရွက်ပေးတဲ့ကိုယ်ပိုင်လုပ်ငန်းလေးတစ်ခုတည်နိုင်တယ်ကိုယ်ကုမ္ပဏီကဘလောက်ပဲတာမန်ဖြစ်နေနေဘလောက်ပဲပရာသကင်းကင်းဘလောက်ပဲခက်အတွင်မဲမဲဒါမှမဟုတ်လူမလိုက်တန်းလွာအုပ်စုနဲ့မတင့်တော့ဘလောက်ပဲမလောက်စရာအတွင်မရှိလဲကိုပိုင်လုပ်ငန်းကိုလုပ်ကင်နေရဆိုတာတွေကခံရခက်တာတွေကိုထင်မြင်စေတယ်။အဲဒါကြောင့်အဲ့ဒီခွေးတန်းတုတ်ရမယ်ဆိုတုတ်လိုက်ပါ။လုပ်ငန်းတဘာဝအရာအဲ့ဒီကောင်းတွေကတင်လို့တင်ခွေးတင်အသေးစားလုပ်ငန်းလေးအလုပ်ကိုဂုံယူလိုက်ပါ။တူတူငါငါကိုမေးကြည့်လိုက်ပါ။ခမရတို့ရားနေကြလား။အခုဆက်လိုက်ဖတ်ပြပေးမှာကတော့အခန်း9ပထမဆုံးအချက်စားသုံးသူတူအရာရှာတာပါလုပ်ငန်းကြီးကြီးတေးတေးအောင်မြင်ဖို့အတွက်ကနဦးအလိုအပ်ဆုံးချက်ကတော့စားသုံးသူတယောက်ရှိရေးပါပဲစားသုံးသူတူရှိရေးဟာလုပ်ငန်းအကြံစီမံခန့်ခွဲရေးဗန္ဓာရေးအစီအစဉ်ပြောရရင်အရာအလုံးထက်ပိုအရေးကြီးပါတယ်ဒါဟာလုပ်ငန်းမူနံပါတ်ဖြစ်ပြီးဒီချက်ကိုဘယ်တော့မှဖောက်ပြန်မိလျော်ထားလို့မရဘူးဖောက်တဲ့တယောက်တနည်းပြောရရင်ဝယ်လိုအားတစ်ခုတစုရှိနေခြင်းဟာတင့်ရဲ့ကုန်ပစ္စည်းဒါမှမဟုတ်တင့်ကုန်ပစ္စည်းထွက်ရင်မုတ်ချဝယ်အားတစ်ခုရှိနေတယ်ဆိုတဲ့အသေးပဲ။ငါဝယ်အားတစ်ခုရဖို့လွယ်ကောင်းလွယ်လိမ့်မယ်။ဒ
ဒါမှမဟုတ်အများဖြစ်လေဖြစ်တာရှိသလိုဝဲအားရဖို့ခက်ကောင်းခက်လိမ့်မယ်ဘေ့စ်ဘောအကြောင်းစကားဖြစ်တဲ့ Field of Dreams မှာအဓိကစကောင်းကပြောလိုက်တဲ့စကားတစ်ခုကသတိချက်စရာပဲ Iowa ပြည်နယ်ကျောင်းဆိုင်ခင်းတွေထဲမှာဘေ့စ်ဘောကစားရုပ်တည်ထောက်တော့သူတွေးချင်းရေရွတ်လိုက်တဲ့စကားဒါကြီးဆောက်လိုက်တော့လူတွေလာပါမလားဟာစုံဦးတည်ထွင်လုပ်ငန်းရှင်တွေကြုံလေကြုံထအကြက်အတဲကိုပြပြပြင်းပြင်းဖွင့်ပြောဟာပြောလိုက်တဲ့စကားဖြစ်တယ်ဝယ်အားရှိမရှိတည်နိုင်တဲ့နည်းတွေရှိပါတယ်ဈေးကွက်သူတေသနာလောက်ကြည့်နိုင်တယ်အစမ်းရောင်းချကြည့်နိုင်တယ်အလိုလိုထင်မြင်တည်တာဒါမှမဟုတ်ကျူးလူချာချာအာယုံရတာမျိုးအထည်ရှိနိုင်တယ်ဥပမာအဝါလုံးကုထုံးအတွက်ဈေးကွက်ရှိတယ်ဆိုတာကိုစေဝါထုတ်လုပ်သူကတည်နိုင်တယ်သွားချီတက်နေတဲ့သွားတွေကိုတကယ်ပြုတ်ဝေးစေတဲ့သွားတိုက်ဆေးအတွက်ဈေးကွက်ရှိမယ်သွားတိုက်ဆေးထုတ်လုပ်သူကတည်တယ်အမွေဆိုင်တည်ထမ်းသားကနေငွေရေးကြေးရေးအကျိုးမြင်ရနိုင်တဲ့သူကိုလုပ်ငန်းစားတောင့်သူအဖြစ်မြင်ပြီးအမှုတွေအဖြစ်လက်ခံရမယ်ရှိနေတာတည်တယ်။ပစ္စည်းလေးလံပွဲတွေရာစုနှစ်တွေနဲ့ချီပြီးဖြစ်ထွန်းခဲ့တဲ့အတွက်ဒီအဲ့ဒီပွဲတွေကိုအင်တာနက်ပေါ်တင်ရင်အဆင်ပြေမယ်ဆိုတာကိုအင်တာနက်လေးလံလုပ်ငန်းတွေတည်ခဲ့တယ်။အထူးမိတ်ကပ်တွေထုတ်လုပ်ဒါမှမဟုတ်အုပ်ပြောင်းမုတ်တွေဖုတ်ဒါမှမဟုတ်ခရစ်စမတ်ကာလအိမ်တွင်းလှဆင်ပစ္စည်းတွေပြုလုပ်တဲ့အမျိုးသမီးကလည်းသူ့မိတ်ကပ်သူမို့သူအိမ်တွင်းအလှဆင်ပစ္စည်းတွေကိုလူတွေဝယ်ပြီးထက်လို့ကျင်သေးတယ်လို့ဆိုခဲ့ကြတဲ့အတွက်သူ့လုပ်ငန်းတွေအတွက်ဈေးကွက်ရှိမှန်းသိတယ်။စားသုံးသူရှိရေးကလုပ်ငန်းရဲ့ကျင့်ထုံးနံပါတ်1ပဲ။စားသုံးသူရှိရရှိရေးဟာလုပ်ငန်းလုပ်ထုံးနံပါတ်2ပဲ။စားသုံးသူကိုမြဲခိုင်နေအောင်ထိန်းထားနိုင်ရေးကလုပ်ငန်းလုပ်ထုံးနံပါတ်3ပဲ။အခန်း၈ဦးစားပေးဆောင်ရွက်ရမယ့်အလုပ်တွေအသေးစားစီးပွားရေးလုပ်ငန်းရှင်ဟာသူ့လုပ်ငန်းရဲ့အခန်းကဏ္ဍတွေကိုအောက်ပါအတိုင်းအရေးပါမှုအဆင့်ခွဲပြီးဆောင်ရွက်ရပါမယ်။ဈေးကွက်နဲ့အယောင်ကဏ္ဍကိုပြင်းပြင်းထန်ထန်အာရုံစိုက်လုပ်ပါ။လက်ရှိလုပ်ငန်းကိုမလက်မဟာလုပ်ကင်ပါ။လက်ရှိလုပ်ငန်းကိုပြူထောင်ပါ။လုပ်ကွက်အသစ်ရှာပါ။ဈေးနှုန်းတက်မှတ်မှု၊ငွေတောင်းခံမှု၊ကြွေးသိမ့်မှုတို့ကိုကြည့်လုပ်ပါ။လက်ဝယ်ငွေရှိပါ။လစာတွေကိုအလင်းမီအောင်ပေးပါ။အင်မတန်တော်တဲ့သူတွေရှိတာပါ။လူတိုင်းကိုတေချာနားထောင်ပါဝန်ထမ်းတွေကိုလေ့ကျင့်ပေးပါစားသုံးသူစမ်းတဲ့ကိုက်ကြီးမဲ့အရေးအသွေးကောင်းပစ္စည်းရှိထားပါကိုပစ္စည်းဒါမှမဟုတ်ဝန်ဆောင်မှုကလုပ်ငန်းပြိုင်ဘက်ရဲ့ပစ္စည်းဒါမှမဟုတ်ဝန်ဆောင်မှုတဲ့ဘယ်လိုတာနေမှန်းသိထားပါဗန်းနိုင်တွေချမှတ်ပါလုပ်ငန်းကိုဆောင်ရွက်နိုင်မဲ့အစဉ်အနိုင်ဆုံးဝန်ထမ်းအထိရောက်အောင်လုပ်ပိုင်권ကိုအစဉ်အဆက်ချပေးသွားပါကုန်ကျန်းပေးသွင်းသူတွေကိုပူပူဟောက်ထားပါငွေချေးသူတွေကိုဖူးဖူးမှုတ်ထားပါဒေါ်လာ1000ကျော်တဲ့အသုံးစရိတ်ကိုပြန်လည်သုံးသပ်ပါအခုမလုပ်ထားရင်နောင်ကျရင်ပြဿနာကြီးတစ်ခုဖြစ်လာမယ်မဖြစ်မနေလှုပ်ကြံမှုလိုအပ်တဲ့စီမံအုပ်ချုပ်ရေးပိုင်းတို့ကိုပြည်စည်းအောင်လုပ်ပါခံကိုမိုးခေါ်သူတင့်လုပ်ငန်းဟာအကြောင်း၃ရက်ကြောင့်သာဖြစ်ထွန်းနေတာဖြစ်တယ်တစ်ချက်ကတော့စားသုံးသူရဲ့ပြဿနာကိုဖြေရှင်းပေးဖို့နှစ်ချက်ကတော့စားသုံးသူစိတ်ချမ်းသာစေဖို့တတိယချက်ကတော့စားသုံးသူရဲ့ပြဿနာဒီလေစားသုံးသူစိတ်ချမ်းသာဖို့ပဲတင့်ကုမ္ပဏီရက်တီစရာတခြားအကြောင်းမရှိပါဘယ်ကုမ္ပဏီမှဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းတိုင်းရဲ့အလုပ်ဟာတိုင်းရိုက်ဖြစ်စေတွယ်ဝိုက်တဲ့နည်းနဲ့ဖြစ်စေစားသုံးသူကိုဆွဲဆောင်တင်သွင်းထားဖို့ပဲဖြစ်တယ်အဲ့ဒီတော့တင့်ကုမ္ပဏီမှာတင်သာလင်ကုမ္ပဏီဝန်ထမ်းဖြစ်နေခဲ့ရင်အသေးစားစီးပွားရေးလုပ်ငန်းတွေမှာဒီလိုအနေထားရှိတာလည်းများတဲ့အတွက်တင့်အလုပ်ကကုမ္ပဏီရဲ့ကွန်ပစ္စည်းကိုရောင်းဖို့ဒါမှမဟုတ်ကုမ္ပဏီရဲ့ဝန်ဆောင်မှုကိုဆောင်ရွက်ပေးဖို့စားသုံးသူရဲ့ပြဿနာကိုဖြေရှင်းပေးဖို့ဒါမှမဟုတ်စားသုံးသူကိုစိတ်ချမ်းသာအောင်လုပ်ပေးဖို့ပဲတင်ဟာတင်ကုမ္ပဏီရဲ့ဝင်ငွေရရှိအောင်ဆောင်ရွက်ပေးဖို့ယာကန်နှုန်းတရာတနည်းယာနှုန်းပြတာဝန်ရှိတယ်တင်ဟာတင်ကုမ္ပဏီရဲ့မိုးခေါ်သူပဲမိုးခေါ်သူကအမေရိကန်ဒေသခံလူနေရိုင်းတွေလို့ခေါ်တဲ့တိုင်းရင်းသားတွေရဲ့စိုက်ပျိုးရေးရာသီမှာမိုးကောင်းကောင်းရွာသွန်းပေးအောင်ပင်စလက်နည်းတွေနဲ့ဂါရာမန်ဒန်တွေရွတ်ပြီးမိုးရွာအောင်လုပ်ပေးတဲ့နှက်စရာကြီးတွေပဲမိုးခေါ်သူကစားသုံးသူအစ်ကိုတိမ်တွင်းလာတယ်။စားသုံးသူအစ်နဲ့စားသုံးသူအဟောင်းကြီးကငွေတွေဝင်လာစေတယ်။အကျိုးမြတ်များစေတဲ့စားသုံးသူတွေကိုတခြားကိုပါမသွားစေအောင်ထိန်ထားတယ်။မိုးခေါ်သူဖြစ်တဲ့တင်ဟာတင့်ကုမ္ပဏီကိုစီပင်စေတဲ့စားသုံးသူရဲ့ငွေကြေးကိုခွန်ယူရမယ်သူပဲ။တကယ်လို့တင်ဟာတကူတော်ကုမ္ပဏီဖြစ်နေခဲ့ရင်စားသုံးသူရရှိရေးနဲ့စားသုံးသူကိုဆွဲဆောင်ထိန်းထားရေးကဏ္ဍမှာတင့်အချိန်အနည်းဆုံး60ရာခိုင်နှုန်းကိုနှိမ့်မြုပ်အသုံးချရလိမ့်မယ်။ကုမ္ပဏီတွေဟာပိုင်းရှင်သထွေတွေအတိုင်းထပ်တူဆောင်ရွက်လေရှိကြတယ်။အဲဒါကြောင့်
တင်ဟာဝန်ထမ်းအင်အား10ဦးရှိတဲ့ကုမ္ပဏီရဲ့ CEO ဖြစ်စေ၊ဝန်ထမ်းအင်အား100ရှိတဲ့ကုမ္ပဏီရဲ့ CEO ဖြစ်စေ၊စားသုံးသူရရှိရေးနဲ့ထိန်းသိမ်းရေးကဏ္ဍမှာတင်အချိန်60ရာခိုင်နှုန်းပုံမှန်ရင်းနှီးနေရမှာပဲဖြစ်ပါတယ်။တခြားသူတွေအားလုံးအဲ့ဒီနှုန်းတိုင်းလုပ်ငန်းတဲ့အားဆိုင်အောင်သူကလုပ်ပြနေရမှာပဲ။အမြဲတစေပုံမှန်ပြင်းပြင်းထန်ထန်တင်လုပ်ရမှာပဲ။တင်ဟာမိုးခေါ်သူမိုးရွာအောင်လုပ်ပါ။ဒီဇိုင်းမမတ်မိုးရွာနေအောင်လုပ်ပါ။ကောင်တာပေါ်ကငွေတွက်ဆက်တချွင်ချွင်မပြတ်မလတ်မြည်နေပါစေ။တင်ဟာမိုးခေါ်သူပါ။နားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။